အလုပ္ပရာကြီးကတော့ထူးထူးဆရာမလို့လူတိုင်းသိပါတယ်အများကြီးရှိရရှိချမ်းလို့လို့တာအလုပ္ပရာဟိတာပေါ့ဒါလည်းချဲ့ပြောမယ်ဆိုတော့ပြောလို့ရတာပေါ့မပြောတော့ပါဘူးမလုပ္ပရာဟိတာဆိုတာကလည်းရှိသေးတယ်ရုပ်တည်းဆိုတော့ဆန်းလို့ထင်ပါပဲပရာဟိတာဆိုမှတော့တုံးမှာပဲအများကြီးရှိတော့မှာပေါ့မလုပ်ဖဲနေလို့ဘယ်လိုအကျိုးရှိမှလဲလို့ထင်စရာပါပဲမလုပ်ဖဲနေอยู่เนี่ยကိုအများကြီးဆောင်းပြီးသားဖြစ်တာလည်းရှိတယ်ဒါနသီလဘာဝနာကုသိုလ်နေကြည့်မယ်ဆိုရင်သီလကုသိုလ်သီလမှာလဲဝါရိတသီသီလရှောင်နေရှောင်နေတာရှောင်နေကုသိုလ်ဟာမလုပ်ကုသိုလ်ပဲသူများတဲ့တပ်ကခွန်လန်းကြုံတာတွေမတတ်ဖဲနေလိုက်တာတတ်တဲ့အလုပ်ကိုမလုပ်ဖဲနေလိုက်တာကအများကြီးဆောင်ပြတာပရိဒတ်ဖြစ်သွားတာပဲအတ္တခံမဲ့ပုဂ္ဂိုလ်လည်းမသိတော့ဘူးသူနဲ့ပတ်သက်တဲ့စိတ်ဝိသုသာတွေမိစေပေါင်းတဲ့နေလေပူဆွေးတော့ကမရောက်ရတော့ဘူးအများကြီးဆောင်ပြတာဖြစ်မသွားဘူးလားမလုဖဲနေတာကပရာဟိတာခိုးတဲ့အလုပ်ခိုးတဲ့အလုပ်မလုဖဲနေတာကပရာဟိတာလမ်းခင်းနဲ့ကတ္တရာဘုံကတ္တရာနှစ်ဘုံလောက်မဲ့နေရတဘုံမဲ့လောက်နေကတ္တရာခိုးလိုက်တယ်ဆိုရင်အဲ့ဒီလမ်းပြည့်အဲ့ဒီလမ်းသွားတဲ့လူတွေဒုက္ခမရောက်ဘူးလားဒုက္ခရောက်တယ်မခိုးဘဲနဲ့နှစ်ဘုံလောက်မဲ့နေရနှစ်ဘုံအပြည့်ဟာလောင်းလိုက်တယ်ဆိုရင်ဒီလမ်းသွားတဲ့ပုဂ္ဂိုလ်တွေစိတ်ချမ်းသာတော့လမ်းသွားလမ်းလာတွေရဲ့အကျိုးကိုရွတ်ဆောင်ရမရောက်ဘူးလားဒါကိုတမုံညာအလုပ်ကိုပဲကြီးသေးကောင်းဆုံးဖြစ်အောင်မှန်မှန်ကန်ကန်လုပ်တာဆိုတော့ကိုရှေ့မှာပြောခဲ့တဲ့ခွဲခဲ့တဲ့ဟာနဲ့ကြည့်မယ်ဆိုတော့အလုပ်လျောက်ပရာဟိတာပေါ့ခိုးတဲ့အလုပ်ခိုးတဲ့အလုပ်ကစ်တဲ့အလုပ်ဝင်ရိုက်တဲ့အလုပ်ကိုမလုဖဲနေလိုက်တာကဝိတ်မလျှော့တဲ့ဝိတ်လျှော့တဲ့အလုပ်မလုတာကပရာဟိတာမလုပရာဟိတာမလိမ်မညာတာလိညာတဲ့အလုပ်မလုတာကပရာဟိတာမဟုတ်မှမလုကြံဆွဆွပြောဆိုတဲ့အလုပ်မလုတာကပရာဟိတာသူတစ်ပါးသားမြတ်မပြင်းမာတာကပြင်းမာတဲ့အလုပ်မလုတာကပရာဟိတာသေရရတောက်တဲ့အလုပ်မလုတာကပရာဟိတာသေရရတောက်မိသားစုမူလာပြီးတော့အိမ်မှာဇနီးမယားတွေသားသမီးတွေစုပေါင်းချင်းပေါင်းရိုက်နေမယ်ဆိုရင်မိသားစုစိတ်ဆင်းရဲရလမ်းနဲ့စုဖို့အဟင်းနဲ့လမ်းသူလမ်းသားစိတ်ဆင်းရဲရတောက်တဲ့အလုပ်မလုတော့ဘူးဆိုတော့မိသားစုရောလမ်းသူလမ်းသားရောစိတ်ချမ်းသာသွားတာအများကြီးဆောင်းပြီးသားဖြစ်သွားတာမလုတာကပရာဟိတာမလုပရာဟိတာသဘောပေါက်တယ်နော်ဝါရိတတိလားရှောင်းသီလားကလည်းမလုပရာဟိတာပဲကိုကနေရာတနေရာမှာရောက်ပြီးတော့အလုပ်တစ်ခုလုပ်နေရတယ်ကိုအလုပ်ကညာနဲ့ဆက်ဆံနေတယ်အများကြီးနဲ့ဆက်ဆံနေတယ်ကိုအလုပ်မကျွမ်းကျင်လို့ပဲဖြစ်ဖြစ်စီမံခန့်ခွဲမှုညံ့လို့ပဲဖြစ်ဖြစ်ကိုလျှောက်ငယ်တာအသုံးမကျလို့ပဲဖြစ်ဖြစ်ဒီနေရာမှာနေတီးလို့လုပ်ပြီးမယ်အများကြီးဖြစ်မလာဘူးအများကောင်းကျိုးဖြစ်မလာမနဲ့အများဆုံးကျိုးပဲဖြစ်သွားတယ်။အဲ့ဒါဆိုရင်အဲ့ဒီနေရာမှာမနေတော့ဘဲနဲ့အဲ့ဒီအလုပ်မလုပ်တော့နေပေါ့။အဲ့ဒီအလုပ်ကိုမလုပ်ဖဲနေလိုက်တာကအများကျိုးတဲဘူးရဆောင်ပြီးသားဖြစ်သွားတယ်။မလုပ်ပရဟိတတော့ဘောက်တယ်နော်။ရှင်မြေတစ်ပါးတိုင်းကြီးတပြီးအုပ်ချုပ်တယ်။ကိုယ့်ရဲ့အုပ်ချုပ်မှုညံ့ချင်းလိုပဲဖြစ်ဖြစ်စီမံခန့်ခွဲမှုညံ့ချင်းလိုပဲဖြစ်ဖြစ်ကိုယ့်ရဲ့တပည့်တမန်လက်အောင်ငယ်သားတွေအသုံးမချလိုပဲဖြစ်ဖြစ်အကြောင်းမညင်ညွတ်လို့တိုင်းပြည်ကောင်းရကောင်းကြောင်းလုပ်ပြီးမဲ့တိုင်းပြည်ကောင်းကျိုးဖြစ်မလာဘူးကိုရှင်မြေလုပ်ပြီးတော့တိုင်းပြည်ကောင်းကျိုးလုပ်နေပြီးမဲ့တိုင်းပြည်ကြီးသားတွေကောင်းကျိုးဖြစ်မလာဘူးနဲ့ဆိုးကျိုးတွေပဲဖြစ်လာတယ်ဆိုရင်ဆိုးကျိုးတွေပဲဖြစ်လာတယ်တစ်ဖက်မှာလည်းပဲတိုင်းပြည်ကြီးသားတွေကောင်းရကောင်းကြောင်းတိုင်းပြည်ကြီးသားတွေကျိုးစီးပွားဖြစ်ရခြင်းကြောင့်လုပ်ကိုလုပ်နိုင်တဲ့ရှင်မြေလောင်းလျာကအစင်းစင်းရှိနေတယ်အဲ့ဒါဆိုရင်ကိုကရှင်မြေနေရာဖယ်ပြီးရှင်မြေအလုပ်ကိုမလုပ်နိုင်တော့ရှင်မြေလုပ်လို့စွန့်နိုင်တဲ့တိုင်းပြည်ကြီးသားကောင်းကျိုးရှိရခြင်းကြောင့်လုပ်စွန့်နိုင်တဲ့သူကိုလုပ်ပစီတော့နေရာပေးလိုက်တော့တိုင်းသူမိသားတွေရဲ့ကျိုးစီးပွားရှိရရှိချမ်းကိုကိုမလုံနိုင်လို့ရှင်မြန်အလုပ်ကိုဆက်မလုပ်တော့တာကပရာဟိတာတိုင်းသူမိသားအများရဲ့ကျိုးစီးပွားကိုရွက်ဆောင်ပေးတာဖြစ်သွားတယ်ကိုဘာမှအကြောင်းကြောင့်ဆက်ပြီးလုပ်ဆရာမလို့မလုပ်ဖဲနေလိုက်ရုံနဲ့ကိုပရာဟိတာဖြစ်သွားပြီအဲ့ဒါကြတော့အလုပ်ပရာဟိတာလားမလုပ်ပရာဟိတာလားမလုပ်ပရာဟိတာကိုလုံလို့သူတို့ဘာဆိုးရိုးဖြစ်တယ်ဆိုရင်အဲ့ဒီအလုပ်မလုပ်ဖဲနေလိုက်တာကပရာဟိတာဖြစ်သွားတာပဲအလုပ်တစ်ခုလုပ်တော့မယ်ဆိုရင်စဉ်းစားလိုက်ဒီလုပ်လို့ဒီလုပ်နဲ့ဆက်ဆက်နေတဲ့သူစိတ်ဆင်းရဲသွားမလားစိတ်နောက်ရှက်ဖြစ်သွားမလားဆူယူတွေဖြစ်သွားမလားစဉ်းစားလိုက်ဆင်ញင်လိုက်စိတ်ဆင်းရဲမယ်ဆူယူခြင်းမယ်ဆိုရင်မလုပ်နဲ့တော့မလုပ်ဘဲနေလိုက်တာကအများကြီးဆောင်းပြီးတာပရာဟိတာဖြစ်သွားပါလေအလုပ်ပရာဟိတာမလုပ်ပရာဟိတာနောက်နှစ်မျိုးထပ်ခွဲမယ်ဆိုရင်စွန့်ကြဲပရာဟိတာစွန့်လွတ်ပရာဟိတာအနေပါလေစာကကိုပဲရှင်းရမှာဘာသာပြန်တာကစွန့်ကျဲလို့ဘာသာပြန်တယ်ခုကြမှာခင်မြောင်ဘာသာပြန်ပြီးတော့စွန့်လွတ်တယ်လို့ပြန်လိုက်တာတော့မဟုတ်ပါဘူးစွန့်ကျဲပရာဟိတာပဲဖြစ်ဖြစ်စွန့်လွတ်ပရာဟိတာပဲဖြစ်ဖြစ်ခြေခံကတော့စွန့်လွတ်တာပါပဲစာကရဲ့သဘောတရားကစွန့်လွတ်တာပဲ
Tapi sunnah boleh ni cha, tadi ini je mature itu, sunjai ni sunnah lo, saga sura baris lo, dalam ni gue, nama yuk kue lain bari. Kau tung bilu, pusing nagu, bega nama yuk, kau ni nama kami ni, bega nama jaro, sunjai berahi dah. Kau madomu seni sih, kau domu lola ni, kau domu secaya bida, tama mulai kau tung bido abis pusing ni le, kau tung bilu pusing nagu, kau domu isu cara gani pusing nagu. Sunlay jajaro, sunjere lukore. Sunno de sajaro, ku madong mele sunno da, ku nina kamiro sunno da. Ku madong mele sunno lay damiu, ku nina kamiro sunno lay damiu jaro. Sunlo sure zaglu ne dija thaja mari. Pusyama sunaga sunje brahida, ma pusyame ne suna jaro sunno brahida. Kau madung no bene, kau makan zaro bene, kau madung suero bene, sunno lainda. Sunje berakhir ada, sunno berakhir agak bukan mamiya pula. Mamiya deh, luasau kau mamiya kui dengan menjadi ramai cipu. Kau agak baik dia orang sambil bawa bintam ini buni. He agak dilenjian ini, jangan agak le tarik on sahaja bilu yuwe jane. Cuma yu ramai ini cuma tahu, ngayu sungai teh, ngayu jauh ini tuh bilu cinci batu musau lah. Cheesy batu sah biro mama yuri jana, era jana thamene yune neva biro kuili juli de, kuili juli de kudoro ya bare saga, tapi me kusah bilu, pusyana gusona mulu, sunje berahida. Kusah me thamene kan nalu nalu show sari, kusah sami tu saru ya dabe me saru udalu nalu chandhalai de, chandaru lelu kira se gua dong dong me sah biro de dong chandhalai de kuili we. योजी वे बेसाजे मामले अदाले साजे मामो ऐसा कुसा में अदाली चंगा भी रो अदों डरों माये डों मुंबाओ तें डॉट रूमो को कोनों सामे जब ने अदाली रेंदे रीने बाँच चंगा भी रो कुछ चंगा रे कुसा में रे का शो सारे ठंडे ने हेने ने नेफा भी रो जुए में से ऐरी सुनो चेजारो सुनो बराइंडा सुनो बराइंडा सुनजेरा जे सुनो ना का बुबिरो कके बारे कके रे तो जाने बुबिरो चीजे निम्या बारे जुवे जाने बुबिरो चीजे बारे जुवे चीजे रे जुवे आगाऊं ने सुरगाले पीटी आगाऊं ले जुवे चीजे ले वे कौन जा ये तो म्यामा बिली पोषण हम हो बाव वे कौन जा म्यावे में सुनो ने ऐसे ही मार से जीतो आगाऊं ये पीटी तो यार सभी का सा कुछ ऐसे लगा कुछ ऐसे कुछ बुलाऊंगा बोली कुछ समय ऐसे नहीं गया तब मैं याव लारे तिलाशन लीवा गु कुछ समय सोने का कुगर तलुक सावे साबिरो सुनो ब्राइडा शीशी के बोली तीमारो मरियोलो ब्राइडा सिर्फ सुबह काम से नेता जाऊं नीतियां वो माफ़ हरे देखूं शिवार मिफ़ोगा शंकरे देखूं शिवार छह महीना लो जिन छोंने डा जिन छोंने लो मोमो बो छह महीने लो मत बियोलो ना खुलो लो जे निगा सों जोनी ने सोनो बड़ाई डाली तो खुलो नमूना रीने बियोशे मारे उसे नो बिगे रे नथाऊ आगुने में कोने ने इटी मारो ताऊ मगो सोने बुबु तीजा डावो यूकरे कबीया रगा शी Lagakar ni ada orang pihon orang boleh. Alat mekoni ni jadi hari cuma lesi jamu jinara kebiaga. Jamu ni jilo loga ni naji tuari. Naji jadi mesia ni mah jamu sambu mesilo. Jamu nama la gurai aw jamu ni rujen jamu nama la gurai jamu cebiro sanya bumiya ragu. Hari mah sanya bumi mekabiya mesilo usro. Usro si barbi. Tua ya jamu jumeh kue lujuah mah boleh. Lesi deh mah. Tadi naji jadi lujuah mah kue sobiro. Usro tetap mah. Lungai apa juga siwari. Hari ini saya memang kalau lungai ini kan, apa mungkin sambo memisiro siapa bu, sambo bu memisiro, nubu memisiro. Ada lungai ini dengan seyau, misi ni maro. Ada mama ya seyau lah siwari. Ada dalam water biro sambo ya. Kalau sambo ini naga, kuzen bahasa ye, kuzen sabi jen, sesame kabiya juga, tiaw saya sura, tiaw sabi. Hari ini misi ni boleh lihat yang sama berapa. Ada kerana sebab kosong bumi ini jangan kembali ke sesara. Kerana sebab usaha nisbah sebab nak bangun bumi ini. Saji lelaki macam mana?
mana ayam tu jero, tamu masuk ro, tu orang malu agen le, lewe kau masuk ro, kau biar aku bahama tamu tu, bahama le, tu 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 lom ni ne, sama juga sebelah, sama siu ne, pebiu ne, lewe kau biar ni. Kerana ngai bual ni mami, angsa jenah bual orang, so dani pebiu, pebiu baju bersaga ras ro aku. Kalau macam ni so, ni so, ayam tu orang ro, sama siu ne, pebiu baju lewe kau biar ni. Itu dah le, ni ne lip pura ro, cewu joli ro pura na poli. Elah liro kono kui bono, elah liro kui sabo. Sabu itu dia mana? Ini sabu kami juga senjanya ngebuat ni, pejuh ni bersama sahle, pejuh ni bersama. Ini ayam sahaja sahun dia bagan, ni sahaja ro, ni bagan. Ayam ni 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 nak buat mana tu bagan? Jadi nak tu mah busur ni ni, ni tu bagan kumpul rambo. Ini air orang solusi ni, ni kau ni apa dah? Macam kumpul ngan berapa jenis ro? Pau dia cakap sangat dia kau nasi, dia cakap sangat dia kau nasi jam awe, suri ni lah. Ini kan kau ijar desa ni. Nari sih puni rambo, wini teni rambo. Era wisiomen segera kura memasuki itu. Show salahnya ni jauh sama u. Era misi ni tahu ngan misi ni jaro. Kuna masam itu ga, tiaw magara u sayaujeni. Sayaujeni bisa ku sam, teroga sam itu sabu iyo je mesiwa. Uzen pombi buwe, sih natanan, medatanan ini puja rambo. Tapi ku baga tidak ya rambo. Karena ini nanti ni jauh abe. Nika ni lembu guru sana tiada apa, Brahma, apa yang saya sebut Brahma, kamu sabo, naulu sabo, mana cahaya ringan bare, era hari ni jaro, oh kuno sabo juga saya lalu sih de, terus leh ni leh sen sen naik sen sen naik gua sen naik, debu je je dah mautan layara, hai saja mabe, era sabi saja wasi, kuat nampak salah ini jangan dia usagu, ni apa saja no, ni ni leh sabi mabo, tapi sen bukan tempat terus sebama. Era, kuda bagai show salah ino, sahbi suvi metro roli ro sahbi mabe, pu sahbi mabe, suvi ro lese ni mana, dunia ni sun sun pule ni gal sahbi ro, debagai me pumi roli, eri ni debagai me pumi, pumi bi ro bazar ibarin sejauh tan se bi ro duri, ena sama tau bi ro saya suvi ro sahni jar, sahre ni ana me yang ni tau bi hai cila ino, sunye ni sih sunye ni si mami jano, sunye aku yang ni bilah. Tak soal itu show salin dia, debagan ha, di saya awal ni bagi yang dua ratus ram, cincin saya ulang, air lo, pidi lip, cincin dah mewah ni lo, u show salin dia debagan dulu bagi yang dua abi, debagan sunu biro, tulang lah ya abi, tulang yang gede dah naik, tulang yang biru biro, wahmiya wanda, pidi cincin dah mewah ni lo, ni ni jero le, bagi salin dah mewah ni lo, bagi salin dari yali, dari yali sudah kuku tu dari yarawa. Kau sunu thare, kau lepakan show sari dah kau tu kau tu dia, dia orang pilih ni bukti apa? Baik sari, kau kau tu dia ni pilih ni bukti ni, baik sari jiri tidak ni segi chan ni, jiri jiwa tidak ni lagi, kan aku lagi chan segi le, segi chan mau bawa ni. Ramai orang ni jam siapa ni orang jiri tidak ni memeh, jejak ni lalai, ni jam siapa orang bawa ni. Orang ni le, sombong birai, bumi birai, lepakan mesaro. Ada bagan luya bi, ada bagan luya bi. Kau sama ada bagan sunat luya ya bi. Jika dah sama sunat, kau lewat dalam mama nisan sa. Ada bagan pun sama sunat salu ya rawa bi. Tapi memasawi ne, ada bagan mempun bima, ada bagan memasawi. Rakliri garo. Apa mu? Uzen show masawi ne, apa mu show masawi ne? Ada bagan puma, ada bagan puma. Tapi lelom jangan leh yemdi bahu. Jangan leh jamare buri thela bahre. Kau sahaja ni leh pun, awjang masahaja ni leh pun habi bisro. Soni ga, yai pura bo, yai para bo. Tapi memang show mian leh show sahari. Tapi memang terus sahaja kita mak, kau show sahaja debar anggaro, pamat awulan, pamat awal. Kau yang macam leh debar kami sahari, kau sahbi nak debar kami di sahara terus sahaja leh kau debar kami pamat awulan. Anak biro melawan leh mani mani lah sahaja bano, abi jawa. Kau bala kau wujud udah seno show sam show masanya bau. Turuhi sahaja bazi sura prahida seni sura show sam cedwari. Show sam biro jule jana bo, sulai bo tu dua bili, kuyali seni imyaji. Tu dua bili kuyali de prahida imyaju sano kuju mesiru ulu macanai bane. Imyaju sano kuju piang net show piang je video jara. Orang piang sendawa, piang dalam khawa dalam jualan mahu, niaju sang kujo piang kujo ni piang le dawa, tangbah dawa. Elo sana niaju sang kujo piang soalnya memang mula, piang sendawa mahu piang le dawa. Erak kuba dah kusus show sahaja mahu, niaju sahaja sesuai sini show sahaja itu, nalar jualan ngah bang jual dawa ni.
တဖြည်းဖြည်းနဲ့ဝိဓိရော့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 သွားလိုက်တာခုနလ၈လလောက်ကြာတနည်းလောက်ကြာတော့အခုဆိုရင်ကိုယ့်အရင်နဲ့အကိုက်ပဲပေါင်145ပဲရှိတော့လေ165 180ခန့်ရော့သွားလိုက်တာ145ပဲရှိတယ်ဆိုတော့ကြီးကြီးလင်းလင်းပေါ့ပေါ့ပါပါတွတ်တွတ်လဲ့လဲ့ဖြစ်မသွားဘူးလားကြီးလို့ရှုလို့ရောကောင်းမသွားဘူးလားပုံမှန်ပဲဆက်ဆံပါကြီးလို့တော့ပိုကောင်းမှာမဟုတ်ပါဘူးကိုယ့်ငကိုရုပ်ပဲရှိမှာပေါ့ငကိုရှိမှာနဂုရှိမှနဂိုင်းထထဆိုတော့ယုတ်ကတော့နဂုယုတ်ပါပဲကြည်ကောင်းသွားပါလေလို့ပုံမပြောလဲပုံမှန်မဲ့ဆက်ဆံပုံမှန်မဲ့ဆက်ဆံလဲမရက်ကတည်းတော့ဟောပြီးပါပါနော်အဲ့တော့အများကြီးဆောင်းတော့ကိုယ်ဝိညောသွားတာအစီရေသားတွေယောသွားတဲ့အကျိုးရှိတာဘယ်လောက်ဟန်ကြထားလဲနေလို့ထိုင်လို့ကိုကြည်ပေါ်ပါတွတ်လက်သွားတာပဲခုဝိညာဉ်ကျင်ပါတယ်ဝိညာဉ်ကျင်ပါတယ်ဆိုပြီးတော့ကိုယ်စေးစားလိုက်ကိုယ်ကိုယ်စေးစားလိုက်ကိုယ်နဲ့စားစားလိုက်ကိုယ်အားကစားလုပ်လိုက်နဲ့စေးတွေဓာတ်စာတွေအားကစားတွေစားယုံနဲ့ဝိကြပါမလားမကြဘူးလျှော့စားမှဝိကြမှာဝိတ္တကုသနုကိုယ်တိုင်ကိုယ်တွေ့ပဲလေကိုယ်ငဘုံကလည်းပဲဝိကြခြင်းလို့ယုတ်တာခြင်းလို့လည်းမဟုတ်ပါဘူးမျက်စိကြမ်းမကြီးကောင်းအောင်ဆိုပြီးတော့ဟိုဓာတ်စာတွေကိုစားတာစားပြီးမှသူများတွေဝိကြမယ်ကိုယ်ကြတော့မကြဘူးအဲ့ဒါနောက်ဆုံးတစ်ပတ်ကလျှော့စားတော့မှပဲဝိကြတော့တယ်ခုတရားနာပြတတ်ကြလေဝိလျှော့ခြင်းတဲ့ပုဂ္ဂိုလ်တွေဒီထက်မှဝိလျှော့ခြင်းတဲ့ပုဂ္ဂိုလ်တွေရှိရင်ဘာလို့မှလဲမင်းတပကံလျှော့စားငဘုကလေးကတပကံစားတဲ့လူဘယ်နဲ့လို့အဲ့ဒါလျှော့စားပေါ့အရေးတော့ကိုလျှော့မဆိုင်လဲဒီအစီလေးအစိတ်လေးပါတွေတော့လျှော့စားကြပေါ့စွန့်ကျဲပရဟိတာစွန့်နှုတ်ပရဟိတာစွန့်နှုတ်ပရဟိတာကစွန့်ကျဲပရဟိတာတွေပို့ပြီးတော့အရာသာရှိပါလေတက္ကရကမာရီလူတန်းထားတဲ့နဝကမာရီနဲ့ဟိုလူဒီလူလူမှုရေးတွေရောပညာရေးတွေရောကျမ်းမာရေးတွေရောသာသနာရေးတွေရောလူနေတာပါပဲဒါပေမဲ့ကိုကိုတိုင်းအငတ်ခံပြီးတော့ဘဝကံလျှော့စားတဲ့ကုသိုလ်ကြတော့ပို့ပြီးတော့ပီတိဖြစ်ပါတယ်ပီတိဖြစ်တဲ့ဆိုတာအရေးအတွက်များတာမများတာနဲ့မဆိုင်ဘူးစိတ်ရဲ့အရေးတွေကောင်းတာမကောင်းတာနဲ့ဆိုင်ပါတယ်ပြောမယ်ဆိုရင်ပြောစရာတွေကတော့အများကြီးပေါ့ဆွန့်လွန်ပရဟိတမနေ့ကလည်းပဲထည့်ပြောခဲ့ပြပါတယ်ဟိုမုတ်ဆိတ်ရတဲ့ကျုပ်ကလေးလှူတာလीအဲ့ဒါဦးစင်းတို့မုတ်ဆိတ်တဲ့ကျုပ်အဟောင်းလေးဆိုမဲ့တိတ်လွန်လွန်ကဲကဲအဟောင်းကြီးတော့မဟုတ်ပါဘူးဒါပေမဲ့သုံးနာနှစ်ကြာနေပြီအဲ့နဲ့ကျုပ်အဟောင်းလေးကိုဟိုစာအုပ်စင်ကတရိယာမှာတင်ထားတာအဲ့ဒါတခါတည်းတော့အဲ့ဒီကျုပ်ကလေးကင်ကြည့်ဟိုသုံးလို့ရသေးတယ်ဆိုတော့လေလှက်ပတ်ကြည့်လူချင်းတဲ့သဘောလေးရှိရင်ရှိမှာပေါ့ဒါပေမဲ့ဘာလဲလို့ကောက်ကင်ကြည့်ရလဲရှိမှာပေါ့အဲ့ဒါတခါတည်းစီမှာမုတ်ဆိတ်တဲ့ကျုပ်ကောင်းကောင်းရှိတာဆိုတော့မရှိဘူးအဲ့ဒီလူစားရှိလားဆိုတော့မရှိဘူး။ဒါဆိုရင်ဦးစင်းပြူပါလေယူလိုက်ပါ။လှူလိုက်တော့ယူသွားတာပေါ့။ယူရတော့ဟုတ်အဝေးကြီးမရောက်သွားသေးဘူး။ခြေလမ်းပြန်လှမ်းတော့ပဲလှမ်းရသေးတယ်။နေဦးနေဦးနေဦး။အဲ့ဒီအဟောင်းမယူနဲ့။ဦးစင်းအခုဒရော့ဆယ်သုံးနေတဲ့အစ်စ်ပဲယူသွား။ကိုထုတ်သုံးနေတဲ့ကျုပ်က9ရက်10ရက်လောက်ပဲရှိသေးတယ်။တပတ်စီရင်ပဲရှိသေးတယ်။အစ်စ်ဆက်ဆက်ကိုထုတ်သုံးနေတာ။စိတ်ထဲမှာတတိလေးကညံလေးကတစ်ချက်ဘာဝင်လာလဲဆိုတော့ဣတိကတော်မှာဟောထားတဲ့ဒါနသာမိဒါနသဟာယဒါနဓာတာသခင်အလူတငယ်ချင်းအလူကျွန်းလူဆိုတာသွားတည်ရတယ်လေကိုကကောင်းတာသုံးပြီးတော့သူများကမကောင်းတာဖြူတယ်ဆိုရင်ကျွန်းအလူပဲတဲ့ကိုသုံးတာနဲ့သူများဖြူတာနဲ့အတူတူပဲဆိုရင်တငယ်ချင်းအလူကိုသုံးတာနဲ့သူများကိုဖြူတာကကိုသုံးတာတဲ့ပိုကောင်းတဲ့ပစ္စည်းဝတ္ထုကိုဖြူရင်သခင်အလူအဲ့ဒါလေးချက်ကနေတည်ရသွားလိုက်တော့ကိုကကိုသုံးပြီးသားဟောင်းနေတဲ့ဟာလှူလိုက်ရင်ဘယ်ကောင်းမှမလဲဆိုပြီးတော့ကိုသုံးလက်စစအစ်စ်ထုတ်ခါစအစ်စ်ဆက်ကိုလှူလိုက်ပြီးတော့ကိုမသုံးတော့ဘူးဆိုပြီးတော့စွန့်ထားတဲ့ကျုပ်အဟောင်းလေးပဲပြန်သုံးလိုက်တယ်နှစ်တော်တော်ကြာကြာကြီးကိုအဲ့ဒီအဟောင်းလေးပဲပြန်သုံးပါတယ်အစ်စ်မလဲပါဘူးတခါတည်းမှနေလှူလိုက်တဲ့အစ်စ်တွေရှိသားပဲအဲ့လိုဆိုရင်ဟိုမှာအစ်စ်တခုရှိသေးလို့ဒီအစ်စ်လှူလိုက်တယ်ဆိုတဲ့သဘောဖြစ်နေမယ်ဒါကြောင့်ဒီအဟောင်းလေးပဲနှစ်ပေါက်အောင်သုံးပြီးတော့မှနောက်ဆုံးသုံးမရလောက်အောင်ဆိုးရလာတော့မှပဲအစ်စ်တခုထုတ်သုံးတော့တယ်ဒါလည်းပဲစွန့်ကျဲပရဟိတလားစွန့်နှုတ်ပရဟိတလားခုနပူနေတဲ့အဟောင်းလေးစပွဲပေါ်တင်ထားစာအုပ်စင်ပေါ်တင်ထားတာလေးဖြူလိုက်တယ်ဆိုတော့စွန့်ကျဲပရဟိတပေါ့ကိုတော်စဲသုံးနေတာလေးအကောင်းလေးကိုမသုံးတော့ဘဲနဲ့ဖြူလိုက်တာကြတော့စွန့်နှုတ်ပရဟိတတချို့ကရှင်းပြဘုံကြီးလိုက်တာဘုံကြီးလိုက်တာသိနေစေကနဲ့ရာကနဲ့ထောင်ကနဲ့အများကြီးဖြူနေလို့ချမ်းသာနေတဲ့ဘုံကြီးနေတာရှင်းမပေါ့နဲ့ပြောကြတယ်သူတို့စကားအရာပေါ့လေကိုကိုကရဘုံကြီးလို့လုံးဝမယူဆပါဘူးအဲ့ဒါရှင်ညာဘယ်လိုကုသရေညာများဘုံကြီးနေတာလဲအဲ့လိုအများကြီးလှူနေလို့ထင်တယ်လို့ပြောကြတယ်အများကြီးလှူနေတဲ့ကုသိုလ်တွေကြောင့်ပြည့်စုံတယ်ဆိုတာချက်အဲ့ဒီလိုအရေးအတွက်မများပေမဲ့တန်ဖိုးမများပေမဲ့ကိုကိုတိုင်းအနစ်နာခံဆွန့်လို့ကိုကိုတိုင်းမသုံးမဲနဲ့လှူဒန်းလိုက်တဲ့ဒါနတွေကြောင့်ပို့ပြီးတော့ပြည့်စုံတယ်လို့ယူဆပါတယ်အဲ့ဒီဒါနတွေကပို့ပြီးတော့အားကောင်းပါတယ်ခုနဆောင်းဖို့ဆိုလိုက်လေ
သူတပေးလေကိုရလေစိတ်နေညညာကြီးမလိုခြင်းစိတ်နဲ့ပေးလေမလိုခြင်းလောက်အောင်ရလေမလိုခြင်းစိတ်နဲ့ပေးလေမလိုခြင်းလောက်အောင်ရလေကို့အတွက်ဘာမှမပြောဘူးမလိုခြင်းနဲ့စိတ်ပါဠိလိုပြောတော့အာလောဘစိတ်ပေါ့ကိုယ်ကြောင့်ညှော်တယ်ဆိုရင်လောဘပါတာပေါ့ကိုယ်ကြောင့်မညှော်တော့အာလောဘပေါ့အလောဘကပဲကောင်းကျိုးချမ်းသာတွေရုပ်ဝိတ္တပစ္စည်းပြည့်စုံကျေဝါးခြင်းဆိုတဲ့ကောင်းကျိုးချမ်းသာတွေပေးတာလူကျင်မရမှာပေါ့မလူကျင်ဘယ်ရပါမလဲလို့တွေးမိကြလိမ့်မယ်လူကျင်စိတ်နဲ့ပေးမှကိုယ့်ရဲ့လူရင်ဆန္ဒဆိုတာကထင်ရှားသွားလို့လူရင်ဆန္ဒပြည့်တဲ့အကျိုးရတော့မပေါ့လို့ထင်နေလိမ့်မယ်ကို့အတွက်ဘာမှမမြော်ပဲနဲ့မလူကျင်စိတ်နဲ့ပေးလေမလူကျင်လောက်အောင်ကိုရလိမ့်မယ်တော်ပါပြီတမပါပြီတော်ပါတော့တော်ပါတော့နဲ့တားရလောက်အောင်ကိုရလာဥပမာအနေနဲ့ရှင်းရင်ဘာမှမခက်ပါဘူး။နိုင်ရည်တစ်ခုကိုဘောလုံးလေးတစ်လုံးနဲ့ပြစ်ပေါက်လိုက်။ရှိပြေးလေးပြစ်ပေါက်ရင်ရှိပြေးလေးပဲပြန်ကန်လာမယ်။ပြင်းပြင်းပြစ်ပေါက်ရင်ပြင်းပြင်းပြန်ကန်လာမယ်။အားပြော့ပြော့လေးနဲ့ပေါက်ရင်အားပြော့ပြော့ပဲပြန်လာမှာပန်တုံ့ပြန်မှာပဲ။အားပြင်းပြင်းနဲ့ပြစ်ပေါက်လိုက်ရင်အားပြင်းပြင်းနဲ့တုံ့ပြန်မှာပဲ။ဘောလုံးလေးပြစ်ပေါက်လိုက်တဲ့ဆိုတာအဲ့ဒီဘောလုံးလေးကိုလက်ထဲကနေစွန့်လွှတ်လိုက်တာပဲ။လက်ထဲကနေလွှတ်လိုက်တာပဲ။အားကုန်ချက်ပြီးလွှတ်လိုက်တော့အားကုန်ပြန်တုံ့ပြန်လာတယ်မလူချင်းတဲ့စိတ်နဲ့စွန့်လို့လှူဒန်းနေဆိုတာကဘောလုံးလေးကိုတိမ့်ပိုက်မထားပဲဆုတ်ကင်မထားပဲနဲ့အာရပါရပြစ်ပေါက်လိုက်တယ်လို့မျိုးမလူချင်းစိတ်နဲ့စွန့်လိုက်တာစွန့်တဲ့အတိုင်းအချိန်ပမာဏလွတ်တဲ့အချိန်ပမာဏပြစ်ပေါက်တဲ့အချိန်ပမာဏပြင်းထန်နေပြင်းထန်တော့တုံ့ပြန်မှုအများကြတော့လည်းမကြည့်မအောင်လားကြည့်မပါလေကိုယ်အကျိုးတဲ့ပြော်ပြီးတော့ပေးနေတယ်ကိုယ်ဖြစ်ရဘဝသို့မဟုတ်ဒီဘဝအစားတော့ပြည့်စုံအောင်ဆိုတဲ့ရည်ရွယ်ချက်အစားတော့ဒီပေးနေတယ်ကိုယ်ဝယ်စားပြည့်စုံအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ဝယ်စားနေပေးနေတယ်ဆိုရင်ကိုကျိုးမျောတဲ့လောဘလေးကပါနေတယ်။ဘောလုံးလေးပြစ်တာပြစ်လိုက်ရတယ်။လက်ထဲကမလွတ်ချင်တဲ့သဘောလေးနဲ့မလွတ်ချင်လွတ်ချင်လွှတ်လိုက်ရတဲ့သဘော။ပေးလို့သာပေးနေတယ်။ကိုကျိုးမျောပြီးပေးနေတာဆိုတော့ပေးတဲ့အားလွတ်တဲ့အားကပြစ်ပေါက်တဲ့အားကပျော်နေတယ်။ပျော်တော့ကျိုးပြီးကြတော့လေညံ့ရှင်းတာပေါ့နင်းပါတာပေါ့။ကို့အတွက်ဘာကျိုးမှကိုမမျောပဲနဲ့သူအစားလိုနေတာအစားပြည့်စုံသွားရင်ပြီးရောကို့အတွက်ဒီဘဝနောက်ဘဝအစားပြည့်စုံတာမပြည့်စုံတာဒီဘာမှထည့်တွက်မနေဘူး။သူကစားပြည့်စုံသွားရင်ပြီးရောဆိုတဲ့ပရိဟိတစိတ်တန်တန်လေးနဲ့ပြီးလိုက်မယ်ဆိုရင်မလူချင်းစိတ်လေးနဲ့ပြီးလိုက်မယ်ဆိုရင်မလူချင်းစိတ်နဲ့ပြီးလေမလူချင်းလောက်အောင်ရလေသူတည်းပြီးလေကိုရလေစိတ်လေးအေးမြကြီးစိတ်ကလေးကလည်းအေးချမ်းနေတော့တာပါပဲကြည်လင်းနေတော့တာပါပဲတည်ငြိမ်နေတော့တာပါပဲပျော်ရွှင်နေတော့တာပါပဲပရိဟိတကိုနောက်နှစ်မျိုးထပ်ပေးမယ်ဆိုရင်လူသိသူသိပရိဟိတရဲ့လူမသိသူမသိပရာဟိတရေလို့လေနှမျိုးခွဲလို့ရပါတယ်လူသိသူသိပရာဟိတဆိုတာကတမင်ထုတ်ပေါ်ကြီးညာနေလို့တိတာကိုဆိုလိုတာမဟုတ်ပါဘူးအလုတ်ရဲ့သဘောတဘာဝကလူသိနေလို့လူသိသူသိပရာဟိတခုဒီနေ့တရားဝေကြီးကျင်းပါတယ်ဆိုရင်တရားဝေကျင်းပါတဲ့အလုတ်ပရာဟိတလို့လို့ကလူမသိဘူးလားတမင်ထုတ်ပေါ်ကြီးညာနေလို့ကြွားဝါနေလို့တိတာမဟုတ်ပါဘူးအလုတ်ရဲ့သဘောကတိစရာရှိလို့တိတာလူမသိသူမသိပရာဟိတဆိုတာကကိုလုံးတဲ့ပရာဟိတသူတဘာမသိလိုက်ဘူးလူတရားရဲ့အကူကြီးလို့တဲ့လူတဲ့ကိုကအကူကြီးလိုက်တယ်အဲ့ဒီလူပဲတည်တယ်သူမေးလို့ပြောစရာလည်းမလိုလို့ပြောမနေတော့ဘူးကြွားတဲ့ဝါတဲ့တဲ့ပုဂ္ဂိုလ်ကြတော့လေကိုရမှာအကူကြီးပဲမလဲကြွားသွားပြီးတော့ပြောချင်ပြောမှာပေါ့မကြွားတဲ့မဝါတဲ့တဲ့ပုဂ္ဂိုလ်ကြတော့ကိုရမှာအကူကြီးလိုက်တယ်ဘယ်သူမှပြောမနေဘူးဘယ်သူမှမတည်တော့ဘူးတချို့ကြတော့မကြွားချင်လို့ရလို့မဟုတ်မတည်စီချင်လို့ရလို့မဟုတ်ဘူးတဘာဝကတည်ဖို့မဖြစ်လို့ကိုကသူတို့အကူညီလိုရတဲ့လူတယောက်ကိုကူညီလိုက်တယ်အဲ့လိုကူညီရကိုတခြားတယောက်သို့မဟုတ်တခြားလူတွေတည်သွားမယ်ဆိုရင်စိတ်ထားမတတ်တဲ့လူတွေအကူအညီဖြစ်နေတယ်သူ့ဘာလို့ဖြူတာလဲသူ့ဘာလို့ကူညီတာလဲသူ့ရဲ့လူပေးခြင်းပေးဖို့ဒီလောက်ပေးရင်တော်လောက်ပြီပဲဘာလို့ဒီလောက်ထပ်ပို့ပြီးတော့ပေးရတာလဲဘာလို့ဒီလောက်ကြီးပေးတင်တာဒီလောက်ကြီးပေးစရာမလိုပါဘူးစသည်အားဖြင့်ဘေးလူအကူအညီတိုးစီမဲ့ကိစ္စတွေလည်းမရှိတတ်ဘူးလားရှိတတ်တယ်အဲ့ဒီလိုကိစ္စမျိုးကြတော့ကလူမသိသူမသိအောင်သူတို့တွေတွေကြည့်ပြီးတော့ပေးရဖြူရကူညီရတာပေါ့အဲ့လိုပလာရည်ရမျိုးကြတော့လူမသိသူမသိပရာဟိတာလူလူချင်းကိုညီတာမှမဟုတ်ပါဘူးတိရစ္ဆာန်လေးတွေတခါတည်းကတော့ကိုယ်အိမ်နဲ့ဗရင်မောင်နာလေးတွေမှာချင်းလေးတွေယင်းလေးတွေကြားလေးတွေလက်ကြားလေးတွေငှက်ကလေးတွေအပြင်ထွက်မလို့တိုးနေရတာရှိတာပဲကိုကတကားပေါက်လေးဖြွင့်ပေးမယ်ဖြွင့်ပေးရုံနဲ့မရတဲ့ပုဂ္ဂိုလ်ကျတော့လက်ကလေးနဲ့ဖမ်းပေါ်ဝါလေးနဲ့ဖမ်းပြီးတော့လှုပ်ပေးလိုက်မယ်ဆိုရင်အပြင်ပြန်မထွက်နိုင်တဲ့ဘိုးကောင်လေးတွေပြန်ပြန်ထွက်နိုင်လွတ်လွတ်လပ်လပ်ပြန်တန်းသွားတာကြည့်အမှန်တန်စိတ်ချမ်းသာစရာကောင်းနေအဲ့လိုပရဟိတာမျိုးကြတော့လေလူမသိသူမသိပရဟိတာပဲအဲ့လိုပရဟိတာမျိုးလည်းမလုပ်ရဘူးလားလုပ်ရမှာပဲရေရင်သုံးမဲ့ရေရင်ကျွေးခွက်ထဲမှာအကောင်လေးပိတ်ကူလေးတို့ဗားလေးတို့အကောင်လေးကြီးကြာနေတယ်ခလုတ်ကိုဆွဲချလိုက်မယ်ဆိုရင်ခြေထဲမှာပြီးတည်သွားမှာပေါ့တ
ติดดีเนี่ยมาเกิดเนี่ยไม่เสียอยู่เว้ยเนี่ยคลุกเสียชาเลยไม่เสียรัตตะไล่ด่าไปเอ้อกูบลาไปสุญญ์สุญญ์อ่องทาพี่รอเยยเนี่ยมายောက်อยู่ในปูกองนี่ดิกูอี้ซงเสียไล่บ่าวเอ้อบดุมาไม่ติบ่าวลุไม่ติดุไม่ติปราหิตาปราหิตาดิคว่ไปสุโกไหนมามะล่ะเล็ดดันดูปราหิตาเล็ดดันศีปราหิตาดิเลยคว่ลุยาดิ ကိုယ်တိုင်ကိုယ်နဲ့နှိစားရရဲ့အကျိုးစီးပွားရွေးဆောင်တာကြတော့လက်တန်တူပရဟိတာပေါ့ကျေကျေကျောင်းများအကျိုးတွေကိုရွေးဆောင်တာကြတော့လက်တန်ရှင်ပရဟိတာပေါ့ချက်ကြောင်းရင်အဓိပ္ပာယ်ကအများကြီးပြောလို့ရပါတယ်လက်တန်တူပရဟိတာလက်တန်ရှင်ပရဟိတာဆိုလို့တရုတ်တေပရဟိတာလို့တော့ပြောရလို့မထင်လိုက်နိုင်ဘူးเนาะဟိုတရုတ်မှာကလည်းလက်တူလက်ရှိရှိဘူးလားအဲ့တော့အများကြီးပေါ့လေခွဲမယ်ဆိုရင်ဆိုတော့တူချင်းပရ
jaro, posulai barang hidup apa, datuk posulai sudah, posulai yang cerai banyak sekali ni, sekarang tu orang kata ini menjadi jadi macam tu, tu ujian barang hidup ye, miasu barang hidup ye, tu lebih orang yang apa, miasu eh, betul betul baik lom, miasu ni, miasu kunyit eh, luar eh barang hidup jule siapa. Tu je dia awak cakap, kunjir yang berani dah nyule, siapa? Cuka, ni ane betul betul berani dah nyule lulusan ni. Tu je dia awak cakap, kunjir luar ni lulah, biro kunjir down ye, mak kunjir cakap. Tadi jom kita nasi kalau di tu di selalu ni, ni ane betul betul ni ane cuma cuma kuma, luti ya so biro, ni ane betul betul nyule kunjir je ni ane. Lumati dek ayam ni dek kunjir ayam ni dek. Tadi orang ni kunjir ajar apa, betul mak betul betul semua mak kunjir cakap. Saya dia cakap boleh. Ujian berakhir, amiasu berakhir. Amiayi kau lihat, aku kau rali ni, muna ibu ni, ni ane c, amiayi kau jipo. Kalau nama nama kau rali, dalam bayi anak tak bila, tunggu ni dulu aku bingung me. Yoyo berakhir aye, semye berakhir aye, tu semye berakhir aye tu, berakhir tunggu siwa ni. Kau miba jigo monma, semye tu dah dosa deh duri ye, josi wawe yo saunaja ro, yoyo berakhir. Kone semudah manusia ni duri ye, zaini ye, jusi wajah sambiraja ro, semnya berakhirah. Kose semudah dosa ni duri yo, semudah manusia ni duri yo, alu ye, si bayi saya, si dia tu ni kone dia ni mahau, jus sambiraja ro, tu semnya berakhirah. Yoyo ni semnya nak uga, si bayi saya luar cakap awu ni zaman ini sari, si bayi saya luar cakap gue pisi bilai, berakhirah udjora. Atuh seni yang berakhir asalaga, sejajar dengan yang kujian dia nasun lima tahun yang mau beli awal ti, tadi yang wujudnya kan lumia dua awal ti, jus sambil yang berakhir ajaro, atuh seni yang berakhir, di ni dia wujud jembar dia wujud beli asalaga, atuh seni yang berakhir lalu lalawa, yoyo berakhir le mahu bau, seni yang berakhir le mahu bau, atuh seni yang berakhir awa, di ni nalar ya dia, di ni tilar ya dia. Tiada segala ini, adi nyali ini ha, ni macam ni, tak guru tuan ni. Di depan ini ada ni macam yang macam ni, di depan bawah ini ada ni macam yang macam ni. Tapi macam dia agak boring yang ni, music je ni, bawa biro, tercengi mah. Tiada dia macam yang ni, kau ini perahu dia jangan tiga phone ini rasro. Di bawah mah tu nama muka, di bawah tanah demo, di bawah ye tanah apa, ini segala pura siapa di leter mah, tu nama muka. Nang payah tersusun ni tu, payah tersusun ka, panah hidup sura segala mulanya, tiada hal yang bisa ni dibayar. Pada tahun sana usir di rumah, panah hidup sini dia, nagere, nyusir dia, erima, tajua, pola biro, panah hidup sura segala ni jalan ni, terkay, niannya pun biro, tiada dia mana dia, tiada mama, atau siapa, malu benego, tiada dia mana dia, siapa orang ini, nang ni cuma, mepo ni mana, siapa orang nyusir kau, siapa tau gula. Sesuatu di bawah malay perang dasi dari agam dari agam, amnya juri dewi jasam. Di bawah ini aku tu liye judi bawah malay kan saya mabi. Jadi amnya aku sejak dini aku ni dia pun cium. Di mana dini cima awal luar elu, dini biar aku tuha tu semian bawah ini mabi. Tanya lusi nanti dini cip biar semua tu tu semian bawah ini mabi. Yo yo ye semian ye. Tu seminya berakhirah, domiu. Kenapa so ni ni domiu ni domiu kau lagi jazuli? Yuyu berakhirah ye, she berakhirah ye, tu she berakhirah ye, tu tu she berakhirah ye. Berakhirah benda domiu le.
ပြောကြည့်ပါအောင်ဟာယုတ်တဲ့ဆန္ဒစကလုံးကလက်တဲ့ပုံပြတယ်လို့ထင်သေးစရာကိရင်စရာပဲပေါ့စကလုံးပုံပြတာတည်ညာကကြီးကမှုပါဘူးစကလုံးနဲ့အထိပ္ပယ်နှစ်သာရာရှင်နေရောက်ဖို့ကအဓိကပစ္စုပန်လူသားတွေကိုတရားဟောနေတာဆိုတော့ပစ္စုပန်လူသားတွေတုံးလုံးနေတဲ့စကလုံးသုံးပေးရမှာပေါ့ရိုးရိုးရှည်ထူးရှည်ထူးထူးရှည်ဆက်စကလုံးကမသုံးကြဘူးလားဟိုတပည့်တယောက်ရဲ့ဆန်ဆိုင်တစ်ဆိုင်ရောက်တော့တဲ့ဆိုင်ကုန်တော့တာတော့မဟုတ်ပါဘူးအိမ်ကိုအကြောင်းကိစ္စတခုနဲ့သွားတာသွားရင်လည်းအိမ်မှာပဲတွေ့ပြီးဆိုင်ခွန်ထားတာဆိုတော့ဆိုင်ရှိဆိုင်နဲ့ဖြတ်သွားရတာပေါ့အဲ့ဒါပေါ်ဆန်းမွေးဆိုပြီးတော့ရေးထားတဲ့ဆိုင်အင်္ဂလိပ်တွေတန်းစီထားတယ်ဆိုင်အိမ်ရှိမှာပေါ်ဆန်းမွေးခြင်းအတူတူကိုပဲရေးထားတာကအိတ်လေးအိမ်မှာတိတ်ကယိုးယိုးတယ်တိတ်ကရှည်တယ်တိတ်ကထူးရှည်တယ်တိတ်ကထူးထူးရှည်တယ်ဘာများကလည်းမေးကြည့်လိုက်ရသေးတယ်ခုတည်းကပြည်သူများသိရလားပေါ်ဆံမွေးရင်တူတူရိုးရိုးရှည်ထူးရှည်ထူးထူးရှည်ဘာလို့လေးမျိုးကွဲနေတာလဲရိုးရိုးမှကြတော့ညိုးပွဲတွေလည်းရိုးပါလေတချို့ရိုးပါတယ်ဆိုတော့ကတမင်ရောထားတာကိုစုလို့တော့မဟုတ်ပါဘူးလဲခွက်တွေဒီခွက်နဲ့ဒီခွက်ကိုတခြားမျိုးနဲ့နီးတဲ့ပေါ်ဆံမွေးလဲခွက်ထဲမှာဝတ်မုံကူးတော့အကောင်လေးတွေဝတ်ကောင်လေးတွေဝတ်မုံကူးကြတော့ဟိုဘက်လဲခွက်ကဝတ်မုံတွေကဒီဘက်မှာလာရောပြီးတော့ဆန်ထွက်လာတော့စပါးထွက်လာတော့ပေါ်ဆံမွေးတန်တန်မဖြစ်ဘဲနဲ့တခြားမျိုးတွေနဲ့ပါရောနေတာအဲ့လိုပေါ်ဆံမွေးဆိုပေမဲ့ပေါ်ဆံမွေးတန်တန်မဖြစ်ဘဲနဲ့တခြားမျိုးခွဲတွေနဲ့ပါတခြားမျိုးခွဲဆန်နေတဲ့ပါရောနေတာကယူယူဇပလုံးတွေလည်းပါသေးတယ်ဇပလုံးကောက်တော့ကောက်ထားတယ်ဒါပေမဲ့အကြံလေးပဲအမြန်ကောက်ထားတာဆိုတော့ဇပလုံးလေးတွေအထက်ကျောက်ပါနေတယ်မျိုးခွဲလည်းရောဇပလုံးလည်းရောတာကြတော့ဘာလို့ခေါ်တော့ယူယူပေါ်ဆံတော့ပေါ်ဆံမယ်နော်ဒါပေမဲ့ယူယူရှည်ကြတော့ဇပလုံးမပါတော့ဘူးညူခွဲကလည်းနည်းနည်းပါးပါးလောက်ပဲပါတော့တယ်မပါတော့လောက်ဖြစ်သွားဘူးဒါပေမဲ့အကျိုးအကျေတွေတော့ပါသေးတယ်တမင်ရှည်ထားတာတော့မဟုတ်ဘူးနော်တမင်ဇကောတွေလာရောတာမဟုတ်ဆန်ဆက်မှာဆန်ကြည့်တဲ့ခါကျတော့ကိုယ်ဇကာတွေအစစ်နဲ့ကြည့်နေရှိတယ်လေကိုယ်ဇကာပေါက်တွေကိုရှိသမျှအကုန်မဖွန်းတော့ဘဲနဲ့တချို့ပေါက်တွေပိတ်ထားလိုက်တဲ့ခါကျတော့အကျိုးအကျေတွေရောပြီးတော့ကြာမလာဘူးလားကြာလာတာကြာလာတော့အကျိုးအကျေတွေရောပါနေတဲ့ဇပလုံးတော့กินတယ်မျိုးခွဲလည်းအထိုက်တော့กินတယ်ဒါပေမဲ့အကျိုးကြီးတွေနည်းနည်းများနေသေးတယ်ဆိုတော့ရှည်ထူးရှည်ကြတော့အကျိုးကြီးတော်တော်လေးနည်းသွားပြီဆန်တဲ့အိမ်မှာမှဟိုအကျိုးဆန်တဲ့အိမ်ကိုစကားဆစ်ချရတာစကားချလိုက်တာနှုတ်စီဘူးလေးလုံးစားတော့ချလိုက်တယ်နှုတ်စီဘူးလေးလုံးစားတော့ပဲအကျိုးကြီးတွေစကားချထားတဲ့ဆန်ကြတော့ထူးရှည်တယ်ဆန်တဲ့အိမ်မှာတကြီးကြော်ကြော်လောက်ကိုစကားတွေချထားပြီးတော့ကျိုးကြီးလုံးဝမပါသလောက်ဖြစ်နေတဲ့ဆန်ကြတော့ထူးထူးရှည်မျိုးကလေးလည်းဘာမှကိုမပါတော့ဘူးအကျိုးကြီးတွေလည်းလုံးဝကိုမပါတော့ဆန်လုံးလေးကစမှလားဆန်လုံးထောင်းနေတယ်မပြီးသေးဘူးခင်ဆန်ဝယ်တာဘလောက်ပဲကျွင်းနေတယ်ပြောပြောတချို့ဆန်နေကြတော့လက်ပေါ်တင်ကျုပ်နေကိုမသိနိုင်ဘူးကိုဆန်ဝယ်တာနေတော့ကြည့်ပါဘယ်နှမှာခမင်းဦးလေးကြီးရှိနေမယ်လေလက်တွေကိုကျူချက်ကြည့်သေးတာအဲ့ဒါအများကြီးပဲမယ်ဆိုတော့ချက်ကြည့်ချက်ကြီးလို့ထမင်းဖြစ်ထမင်းလုံးဝဖြစ်တော့တဲ့အထိမဆောင်ရပါဘူး။နည်းနည်းလေးပြော့သွားတဲ့ဆန်ကွယ်လက်ပေါ်တင်ကြည့်ရင်ခုနရိုးရိုးလို့ရှဲလို့ကြတော့ဆန်ကဟိုထမင်းကနည်းနည်းကိုဲနေတယ်လေ။အကွဲအကလေးတွေရှင်းနေတယ်။ဆန်ရဲ့ထူးရှဲတွေမှာထမင်းနဲ့အလုံးအနာသက်ကလေးတွေကလည်းဟိုသူတို့ဆန်လောကအသွင်းနဲ့ပြောတော့ပြင်းပြန်ထနေတယ်ခေါ်တာပေါ့။ဟိုထူးထူးရှဲမှာကြတော့ချက်လိုက်တာထမင်းလေးတွေကအနာသက်လေးတွေကတွန့်တွန့်လေးတွေဖြစ်တာလုံးဝမရှိတော့ဘူး။ပင်ရမထတော့ဘူးချုံမွနေတော့တာညင်းညာနေတာပေါ့တိတိကျကျလေးဖြစ်နေတာပေါ့ထမင်းလဲလှဆန်လဲလှမှာထူးထူးရှယ်လို့ခေါ်ပါတယ်ကိုရှယ်လို့ထူးရှယ်လို့ကြတော့ဆန်လေးတော့လှသေးတယ်ရှက်လိုက်ရင်ထမင်းသိမ့်မလှဘူးရိုးရိုးရဲ့ရှယ်ရဲ့ထူးရှယ်ရဲ့ထူးထူးရှယ်ရဲ့သိပြီလားဆန်ရောင်းလို့ရပြီပေါ့ဒီအောင်မတိုင်နေပါအဝဲတော့တက်ပြီပေါ့ပရာဟိတမှာလည်းဒီတိုင်းပါပဲရိုးရိုးပရာဟိတဆိုတာကကိုမိဘညီကုံမောင်တို့မှဆွေမျိုးသွေးသားရဲ့အကျိုးဟိုဒီလိုခွဲမယ်ဆိုလဲခွဲလို့ရတယ်အဲ့လိုမခွဲနဲ့တော့အလိုအလျောက်ပရဟိတကိုရဲ့အတ္တမမယောင်းအလုပ်ကိုအဲ့ဒီလုံနဲ့ဆက်ဆံနေတဲ့ပုံကိုယ်ရဲ့ပုံမှာစေရနာမေတ္တာထားပြီးတော့ကိုအလုပ်ကိုရည်သွေးကောင်းဆုံးဖြစ်အောင်လုပ်ပေးတဲ့အလိုအလျောက်ပရဟိတကယူယူပရဟိတဘာလို့လဲဆိုတော့လောဘဒေါသဆိုတဲ့ဇဗလုံးတွေကလည်းရောသေးတယ်လေလောမာနအဲ့ဒါအဆရှိတဲ့အကျိုးကြီးတွေကလည်းရောသေးတယ်မျိုးခွဲတွေကလည်းရောသေးတယ်ကိုယ်တမုံကြောင့်လည်းလုံနေတာဆိုတော့လောဘတွေကလည်းမပါဘူးလားပါတာပဲ
ကိုဆိုင်ရောက်နေတဲ့ဝယ်မလို့လို့လုပ်ပြီးတော့မှမဝယ်ဘူးဆိုရင်ဒေါသကမပါဘူးလားပါသေးတာပဲပတ်စံပေးတဲ့အစ်တေမပြီးမနဲ့အလွန်အကြီးကြီးအပဲ့တွေတိတ်ကတ်ထရာတွေပေးတယ်ဆိုတော့လေဒေါသကပါတာလောဘတွေဒေါသတွေကလည်းရောတော့ပါသေးတာဈေးရောက်ကောင်းတဲ့ဆိုတော့ငါလည်းရောက်ကောင်းတဲ့သူရှိသေးလားမာနကလည်းဖြစ်သေးတာကိုယ်ဆိုင်တဲ့သူဆိုင်ပူရောက်ကောင်းတဲ့ဆိုတော့မသိမသာမတင်တဲ့အိဒါလေးတွေကလည်းဖြစ်တတ်သေးတာဆိုတော့အလိုလျောက်ပရဟိတမှာဇဘလုံးတွေလောဘဒေါသစရှိတဲ့ဇဘလုံးတွေကျူးအကြီးတွေရောနေလို့ယူယူပရဟိတကိုမိဘရေကောင်မောင်မဆင်းမျိုးသွေးသားရဲ့ကျူးစီဘကိုရက်ဆောင်ပေးလိုက်ကြတော့ရှင်ပရဟိတကိုကျိုးပြောလိုက်ကြဘာမှမပါတော့သူ့အကျိုးစီဝါပဲဒါပေမဲ့ဆွေမျိုးသွေးသားတော်ဆက်နေတဲ့အတွက်ကို့အလှဲ့ကြလဲကူညီပါပဲဆိုတဲ့ညွှန်လင်းချက်တွေတော့မရှိဘူးလားဇဘလုံးလေးမပါတော့လို့ဆိုပေမဲ့အကျိုးအကြည့်တွေကတော့အများကြီးပါနေသေးတာဆွေမျိုးသွေးသားဆိုတော့ငါအဖေငါအမေငါသားငါသမီးငါညီကိုတန်ရောစင်ဆိုတဲ့အစွဲလေးလည်းပါသေးတာအဲ့ဒီအစွဲလေးဆိုတာကအကျိုးအကြည့်တွေပဲငါတို့လောက်ဆောက်ရှောက်ထားပါလေနဲ့ငါအလှဲ့ကြတော့မကူညီဘူးရှောင်းတိန်ထွက်သွားလေ။ငါကတဆွေတစ်မျိုးလုံးကိုထောက်ပံ့ထားတာ။ငါဆွေငါမျိုးတွေကိုငါအရင်ကြီးထုတ်ပေးတာနဲ့မာနလေးတွေကလည်းဖြစ်တတ်သေးတယ်ဆိုတော့အကျိုးကြီးတွေရောပါနေတယ်။ဒါကြောင့်ဆွေမျိုးသွေးသားရဲ့အကျိုးစီးပွားရွတ်ဆောင်တဲ့ပရဟိတကရှင်ပရဟိတ။ခုနဆန်းရဲ့ယူဆလေးမျိုးနဲ့တော့တွဲထားနော်။သူရှင်ပရဟိတကြတော့ဆွေမျိုးသွေးသားလုံးဝမတော်ဆက်တဲ့ဒဇိန်ပုဂ္ဂိုလ်ကြီးရဲ့အကျိုးစီးပွားရွတ်ဆောင်ပေးတာ။အဲ့ဒါကြတော့ဆွေမျိုးသွေးသားတဲ့ဆိုင်ရင်ညှော်လင်းရည်လဲမတော်ဘူးလားနည်းတော်တဲ့တုံ့ပြန်မှုတွေမညှော်လင်းတော့ဘူးဒါပေမဲ့အကျိုးကြီးကလို့စီမှုလေးလုံးသားလောက်ပဲစကားချထားတာဆိုတော့မိတ်ဆွေတွေပေါင်းတဲ့နေသူတော်ဘာရဲ့အကူအညီလေးလည်းတစ်ခါတည်းကြတော့မညှော်တတ်ဘူးလားဩသူတို့ကိုကူညီထားတာပဲသူတို့နေရာဌာနသူတို့ကြောင့်သူတို့ကြီးဟာငါတို့ကူညီထားတာပဲငါသွားကူညီတယ်ငါလည်းကူညီမှာပါပဲနဲ့ညှော်လင်းချက်ကလေးကရှိတတ်သေးတယ်ကိုကူထားတဲ့အကူအညီလေးထောက်ထားပြီးတော့ကိုကအာမနာပါမနာတော့ပြီးတော့ကူညီတောင်းတတ်သေးတယ်ကိုကြီးမပေးစင်ငါကိုကြီးထားပါလေနဲ့ဆိုတာလေးကလေပါပါလေးတော့ဖြစ်တတ်သေးတယ်ဒါကြောင့်အကျိုးကြီးလုံးဝမကင်းစင်သေးလို့ဆွေမျိုးသက်သာမနှဆက်တဲ့သူတွေရဲ့အကျိုးစီးပွားရွတ်ဆောင်တာရုပ်ပိုင်းဆိုင်ရာလိုအပ်ချက်ပေါ့နော်ဒီသုံးကလေးဟာရုပ်ပိုင်းဆိုင်ရာလိုအပ်ချက်ဖြည့်ဆည်းပေးတဲ့ပရဟိတကိုပြောတာဆွေမျိုးသက်သာမတော်သူတွေရဲ့ရုပ်ပိုင်းဆိုင်ရာလိုအပ်ချက်ဖြည့်ဆည်းပေးတဲ့ပရဟိတကြတော့ထူးရှင်ပရဟိတဆွေမျိုးသက်သာတော်သူတွေရောမတော်သူတွေရောတက်ရှိလူသားအားလုံးရဲ့တက်ရှိတတဝါအားလုံးရဲ့စိတ်ဓာတ်အသိဉာဏ်ကိုကျင့်တရားဖွံ့ဖြိုးတိုးတက်ဖို့အတွက်အထူးသဖြင့်တဏှာဝိစိယကဝွလွတ်မြောက်နိဗ္ဗာန်အပိတန်ရောက်ဖို့ကြီးအကျိုးဆောင်ပေးတယ်ဆိုရင်တော့ထူးထူးရှည်ပရဟိတာတဘောပေါက်တယ်နော်ရှေ့ကသုံးမိတယ်နော်အထူးစင်မြင်ပရဟိတာပေါ့ထမင်းလဲလာဆန်လဲလာဆိုတဲ့အတိုင်းကုကုသူလေးကစိတ်ဓာတ်အသိဉာဏ်ကိုကျင့်တရားဖွံ့ဖြိုးဖို့အတွက်ပဲနိဗ္ဗာန်ရဲ့အထောက်အပံ့ဖြစ်ဖို့ပဲဆိုတော့ကုသူဆိုတဲ့ဆန်လေးကလည်းစနေလိုက်တာဘာတောင်းတခြင်းမှမပါဘူးထမင်းဆိုတဲ့နိဗ္ဗာန်အကျိုးတရားနိဗ္ဗာန်ဆိုတဲ့ထမင်းလေးကလည်းလှလိုက်တာဘာပြင်ဉာဏ်မှမထားဘူးဘာအတွတ်မှကိုမပါတော့ဩနာတိအတွတ်နေဘာအတွတ်မှမပါတော့ထမင်းလေးဆိုတဲ့နိဗ္ဗာန်လေးလည်းမလှဘူးလားကုသိုလ်လည်းလှနိဗ္ဗာန်လည်းလှဆံလည်းလှထမင်းလည်းလှလို့ဘုရားဖန်သားရဲ့စိတ်ဓာတ်အသိဉာဏ်ကိုကျင့်တရားဖွံ့ဖြိုးတိုးတက်ရာတိုးတဲ့ကြောင်းနောက်ဆုံးတဏှာဝိစိယကလွတ်မြောက်လွတ်မြောက်ကြောင်းအသိဉာဏ်ဒီပေးတဲ့ပရဟိတကထူးထူးရှည်ပရဟိတာဒါကြောင့်ဆွေလက်ပါသီလဝချင်းအမ်နောက်ဆုံးဆံပုတ်သူတက်ပြီလေကိုရလေစိတ်နေအေးများကြီးပရဟိတစိတ်နဲ့လုံသမျှဟာအတ္တဟိတရီကြီးပဲဖြစ်နေပါတယ်မျောလင်းရဲ့မထားလေမမျောလင်းလောက်အောင်ကိုရလေပါပဲသာတော့ကလွန်ခဲ့တဲ့နှစ်နှစ်ကြာကဆုံးသွားတဲ့သားကြောင့်တော့ကဖြစ်နေတဲ့ခင်မွန်ဇနီးခင်မွန်နှစ်ယောက်သူတို့ရဲ့အိမ်ကိုတဲခုကန်းဖြစ်နေလှူထားတာဆိုတော့အဲ့ဒီတဲခုကန်းမှာလာနေတဲ့လူငယ်လေးတွေစိတ်ချမ်းသာစီရင်တဲ့ပရဟိတစိတ်ကြောင့်သူတို့ရဲ့တောကတွေလုံးဝပျောက်ကင်းပြီးတော့တသက်လုံးစိတ်ချမ်းသာသွားတဲ့ဝိတုတ္တရကတော့ဒီမှာမပြောတော့ပါဘူးပရဟိတစိတ်ကခွေမှာပဲနာယူလိုက်ပါစားတော့ဆိုင်နဲ့ဆိုင်ရှိတယ်တဆိုင်ကနောက်ွယ်မှာချက်စရာကျစရာသီးရွက်လေးတန်ခါတွေကိုမြေကြီးပေါ်မှာကျမ်းပေါ်မှာချထားတဲ့သက်တဆက်ဆက်နဲ့ရေလေးကလည်းတလုံးလုံးနဲ့တခြားဆိုင်ထင်ကြတော့နောက်ွယ်ပါပြီမဲ့တတ်တည့်ရရလေးထားတယ်တန်တန်ရှင်းရှင်းထားတယ်ရင်မနာအောင်ဟုံးအုပ်ထားတယ်အဲ့ဒီဆိုင်နဲ့ဆိုင်ရေရှည်မှာကွာသွားပါလေစားသုံးသူကအိမ်နီးဖို့ကြောင့်လည်းလာကြည့်စရာမလိုပါဘူးသူ့ရဲ့တဘာဝတတိကိုကစားသုံးသူတွေအနာရောဂါကင်းပါစေကျန်းပါစေဆိုတဲ့ကျန်းပါပါစေဆိုတဲ့မေတ္တာစေတနာနဲ့စားဝယ်တောက်ဝယ်တွေကိုရည်သွေးကောင်းဆုံးဖြစ်အောင်လုပ်တဲ့ဆိုင်ကရေရှည်မှာတိုးတက်အောင်မြင်သွားပါလိမ့်မယ်
le khu de san ne ma khu ne san shin ji bo le ma khu man ti yin ai sai me a bi paraida sai shi de twe tu ye atta hida le pi sun kho ra bi alu le ya paraida jaung le alu le ya atta hida ni shin nai na ba bi ta kha dong ga tathi ti yaung ga tu ye lat tama sia yi ai ko le saung bi ho ai ma shi de man nyan ni dan ni sa sia chin bo le chan si yu ri အိမ်နဲ့ပတ်သက်တဲ့မြအောင်ဆောင်ပစ္စည်းတွေလုပ်ပေးတဲ့လက်သမားဆရာကြီးကိုကျေးဇူးဆက်ရှင်လို့ဆိုပြီးတော့တတိယခေါ်ဆရာကြီးအိမ်တလုံးအကောင်းဆုံးအလှဆုံးဆောက်ဆန်းပါအခမ်းအနားဆုံးဆောက်လိုက်ဆန်းပါအဲ့ဒါအိမ်ပုံစံလေးထုတ်ပေးပါကုန်ကျစရိတ်လေးတွေ့ပေးပါဆိုတော့လက်သမားဆရာကြီးကအိမ်ပုံစံလှလှလေးထုတ်အကောင်းဆုံးထုတ်ပေးပြီးတော့ကုန်ကျစရိတ်လေးအကောင်းဆုံးပစ္စည်းတွေနဲ့တွေ့ပေးလိုက်တယ်အကြီးသေးအမြင့်ဆုံးပစ္စည်းဆိုဈေးလည်းအကောင်းတာပေါ့အဲ့တော့ချက်ပြီးတဲ့ပုံစံနဲ့ဆင်းရဲရကြည့်ပြီးတော့ကဲကောင်းပြီဆရာကြီးဒီအိမ်တိုင်းအကောင်းဆုံးသာဆောက်ပါကုံညင်းလားကုံစားပါစီဆရာကြီးတွေ့ပြတာတဲ့ပူကုံရင်လည်းကုံပါစီအကောင်းဆုံးသာဆောက်ပါအဲ့လိုပြောပြီးတော့ခီးရှိသူထွက်သွားတယ်ခီးကလည်းအတော်ကြာတယ်ပြန်လာတော့အိမ်ကဆောက်ပြီးနေပြီကြည့်လိုက်တော့လှလိုက်တာစီတွေကလည်းတိချာတသက်စီချာတုံထားတသက်ရဲ့လေးနဲ့ဖွဲ့စည်းပြီးဆောက်ထားတော့အပြင်းစင်းကအရင်စားတာပေါ့ခဏလိုက်တဲ့ကြည့်ပြီးတော့တကယ်တမ်းကျတော့လက်သမားဆရာကြီးရဲ့အဲ့ဒီအိမ်ကိုဆောက်ပထမကြီးကခီးထွက်သွားတာဆိုတော့ဝိရှော့ပြီးတော့ဆောက်တာလေပထမကြီးကလည်းလာမကြည့်နိုင်ဘူးဆိုတော့ပုံပစ္စည်းဝိရှော့ဒီပစ္စည်းဝိရှော့ပေါ့အကြီးသေးအကောင်းဆုံးပစ္စည်းတွေမသုံးမနဲ့အကြီးသေးညံ့တဲ့ပစ္စည်းတွေရုံးနှုံးပြီးတော့သုံးထားတယ်အဲ့ဒါတတိယလည်းညနာကြည့်လဲကြည့်ပြီးတော့ကဲဆရာကြီးဒီအိမ်ကိုဆရာကြီးကိုလက်ဆောင်ပေးပါလေအဲ့ဒီလည်းပြလိုက်ရောလက်သမားဆရာကြီးနှစ်ခုလက်ဝါးနဲ့ရိုက်ပြီးတော့ပြီးပြီဆရာအော်တော့လားဒီအိမ်သူလိုဆောက်ထားတဲ့သူတိဆုံးသူတက်နေသိမ့်ဝကြခင်ပြိုကြပြည့်စည်းမယ်ဆိုတာသူသိတယ်လေဘလို့ပြည့်စည်းခိုးပြီးတော့ဘလို့ဆောက်ရဲဆိုတာသူသိတာကိုတကယ်လို့ဒါသူနေဖို့လက်ဆောင်ပေးမယ်ဆိုတော့အကောင်းဆုံးဆောက်မှာပေါ့တကယ်လို့ဒါအလိုလျောက်ပရိုက်တာစကားတွေကရှိခဲ့တယ်ဆိုရင်လက်သမားဆရာအိမ်ဆောက်ရတာကိုဆောက်တဲ့အိမ်ကိုအရင်သေးအကောင်းဆုံးဖြစ်အောင်ဆောက်မယ်ဆိုရင်ကိုနေတဲ့အိမ်ကိုရတဲ့အိမ်လည်းအကောင်းဆုံးဖြစ်မသွားဘူးလားဖြစ်သွားတာခုတော့ငါမပြီးငါမပြီးဒီလိုမှနေကောင်းကောင်းဆောက်ပါတယ်ဒီလိုမှနေကောင်းကောင်းဆောက်ပါတယ်နဲ့စိတ်ပေါက်ပြန်သွားတော့တာအလိုလျောက်ပရဟိတဟာလေတကယ်တမ်းကျတော့အလိုလျောက်အတ္တဟိတဆိုတာသဘောပေါက်ဖို့ပါပရဟိတအများကြီးဆောင်းနေဆိုပေမဲ့အဲ့ဒီဆောင်းတဲ့လူကကုသိုလ်ရတာဆိုတော့အဲ့ဒီကုသိုလ်ကိုကိုယ်ပဲခံစားရမှာပါမလိုချင်တဲ့စိတ်နဲ့ပေးလေမလိုချင်အောင်ရလေဖြစ်ပါလိမ့်မယ်နောက်ဆုံးဤကုန်းချုပ်တဲ့အနေနဲ့ပြောချင်တာကတော့ပရဟိတလို့လုပ်တဲ့ခါမှာလက်ကင်ထားဖို့အရေးအကြီးဆုံးကခန္တီတရားပါပဲခန္တီဆိုတာသိခံခြင်းသိခံခြင်းများပါတာပြတဲ့အတိုင်းပဲပေါ့သူ့အတန်ကြွလေးနိုင်ကြမယ်ဆိုတော့ခံရရှိတာခံရတဲ့အခါတီတီလေးခန္ဓာကိုပဲခန္တီလို့ခန္ဓာခန္တီလို့ခေါ်တာခံတော့ခံရတာပဲဒါပေမဲ့တုံတုံလှုပ်လှုပ်ဟောပါဦးပြန်ပြန်တဲ့ခန္ဓာမျိုးပဲနဲ့တီတီလေးခန္ဓာကိုခန္တီလို့ခေါ်တာဒေါသမထပဲနဲ့သိခန္ဓာကိုခန္တီခေါ်တာပေါ့ပရိုက်တဲ့လို့လည်းပြောကြတော့ခံနိုင်မှပဲတီတာပဲပရိုက်တဲ့အလုပ်ကြီးရည်ရှိတီးတန့်တိုးတက်အောင်မြင်မှုဆိုတာခန္တီတရားရှိရတယ်ခန္ဓာရည်ရှိရတယ်ကိုယ်အချင်းချင်းလည်းပဲသဘောတရားတွေ့ဖို့ယူဆမတွေ့ရင်လည်းစိတ်နောက်ရှက်ဖြစ်စရာစီဆင်းရင်စရာဒီတိမခံနိုင်စရာရှိတာပဲဟာအလုပ်တစ်ခုလုပ်ကြတယ်သူခိုးတယ်ကိုကတ်တယ်စသရာချင်းတွေ့နေမယ်ဆိုရင်လည်းတိမခံနိုင်စရာရှိတာပဲအဲ့ဒါတွေကိုခန္ဓာရည်ရှိရတယ်အဲ့ဒီလိုခန္ဓာရည်ရှိမှကိုယ်အဖွဲ့အစည်းကိုယ်ပရဟိတလို့တည်တတ်ပါတယ်ခန္ဓာမှာတည်ပါတယ်ကိုချင်းချင်းနဲ့မကောင်းဘူးပေါ့ဘေးဘဝဉာဏ်ကအများကြီးလူပရိဒတ်လိုလုပ်တယ်ကိုလို့အောင်မြင်လာတော့မလို့မုံတာနဲ့အပြစ်ပြောရတယ်အပုတ်ချရတယ်မဟုတ်မမှန်လုပ်ကြဆွဆွေးရတယ်အဲ့ဒီဘောမှာမကြည်မနှက်ရှင်းမဲငါကကောင်းငါတို့ကောင်းတာတွေလုပ်နေတာနဲ့အကောင်းဝန်ပြောဘူးတော်ပြီမလုပ်တော့တို့ဖွဲ့ကြီးချက်လိုက်ကြဆိုဆိုရင်ခန္ဓာကြီးမရှိတော့ဖွဲ့စည်းကြီးပရိဒတ်လိုကြီးမတည်တတ်တော့တာပေါ့ခန္ဓာမှတည်ပါတယ်တခါတော့ကမိဘမဲ့ကလေးနဲ့ပတ်သက်တဲ့မိဘမဲ့ဂီဟာမှာပရိုက်တဲ့လွတ်လွတ်နေတယ်တခါတယောက်ကဖဲဝိုင်းတစ်ခုသွားပြီးတော့ဆူခန့်နေဖဲဝိုင်းမှာနိုင်တဲ့သူကြီးသွားပြီးတော့မိဘမဲ့အကြောင်းအတွက်အလူငွေထဲဝင်မှလို့ပြောတော့နိုင်တဲ့သူကအလူခန့်နဲ့ပရိုက်တဲ့သမားရဲ့မျက်နှာတိတိကျကျကြည့်ပြီးတော့တရွေးနဲ့ထွေးပြလိုက်တယ်အလူခန့်နဲ့ပရိုက်တဲ့တခါရဲ့မျက်နှာပေါ်မှာတရွေးနဲ့ထွေးပြလိုက်တယ်စိတ်မဆိုးပါဘူးတရွေးလေးကိုအသားရလက်လေးနဲ့ပုတ်သက်တုပ်ပြီးတော့အပြုံးဝပြတီတီငင်ငင်အိန္ဒိယရလေးနဲ့မိတ်ဆွေကျေးဇူးအများကြီးတင်ပါတယ်ကျွန်ုပ်နဲ့ထိုက်တန်တဲ့ဆုလတ်ကိုမိတ်ဆွေသိပြီးသွားပါပြီကျေနပ်ပါတယ်မိဘခုမိဘမဲ့ကလေးတွေနဲ့ထိုက်တန်တဲ့ဆုလတ်ကိုပေးစီရှင်ပါတယ်မိဘမဲ့ကလေးတွေအတွက်အလှငွေထည့်ဝင်ပါခင်ဗျာအဲ့လိုပြောတော့မျက်နာကိုတွေးနဲ့တဲ့တဲ့ထွေးလိုက်တဲ့ပ
ဖဲနိုင်တဲ့တကစိတ်တည်စိတ်ထားတွေလုံးဝပြောင်းလဲသွားတယ်စိတ်ထားတွေလူညာပြောင်းရောင်းပြီးတော့အဲ့ဒီနေဖဲဝဲမှာနိုင်တဲ့ပတ်စံမှန်သမျှပရဟိတမိမမယ်ပရဟိတဒီဟာအတွက်အကုန်လုံးလှူလိုက်ပါလေတိခန့်တဲ့အတွက်ကြောင့်ပရဟိတလုပ်ငန်းအောင်မြင်သွားတာပါဒီခန္ဓာလေးနဲ့ပတ်သက်လို့လက်ကင်ထားစရာပုံမြင်လေးတစ်ခုပြောရမယ်ဆိုရင်တော့ဒါခုနဟာကဒီဘနိုင်ငံတစ်ခုကတခါတည်းပဲလက်တွေ့ဖြစ်ပြပါတခါတုန်းကတက်တုံးတုံးကိုဘုဟုဆရာကထုကေနီးယားရုပ်လေးထုမယ်ဆိုပြီးတော့ထုဟိုလှဲ့ဒီဟိုလှဲ့ထွန်းဒီလှဲ့ထွန်းပေါ့အဲ့ဒါတက်တုံးကြီးကတက်တုံးလေးကနာရယ်ပြနာရယ်ပြနဲ့ပေါ်တယ်ဟုတ်တယ်ဘာစောင်းနေထွန်းထုနေဆိုတော့နာတာပေါ့နာရယ်ပြနာရယ်ပြနဲ့ဟောတော့ဘုဟုဆရာကသနာတော်နဲ့ကေလီနာမတော့ကေနီးယားရုပ်လေးထုမပြီးတော့ပါဘူးကလေးတဲ့တုံးနဲ့ထုပေးလိုက်တော့မယ်ဆိုပြီးတော့ကလေးတဲ့တုံးထုပေးလိုက်တယ်။ကလေးတဲ့တုံးဆိုတော့နည်းနည်းပါးပါးလေးချိုးလိုက်ရုံပဲထွန်းလိုက်ရုံပဲဆိုတော့အတိတ်အနာမခံရဘူးလေ။အဲ့ဒါကလေးတဲ့တုံးဖြစ်သွားရော။နောက်သက်သားတုံးတဲ့တုံးကြတော့ဒီလိုပဲထုတာပဲ။ထုပေးမယ်သက်သားတုံးကနားရေပြနဲ့မဟုတ်သီးခံတယ်။သက်သားတုံးကလည်းအတိတ်ရှိတဲ့တုံးလေးဖြစ်နေတော့ဘဘုဆရာကဘုရားဗုဒ္ဓရုပ်ပေါ်တော်လေးထုလိုက်တယ်။ဗုဒ္ဓရုပ်ပေါ်တော်ထုတော့နာတာပေါ့။ဆန်တော်ဒီမှာလည်းတွန့်ကွေးရှိတယ်။ရခုံတော်ဒီမျက်လုံးတော်ဒီမျက်တောင်ဒီနှခမ်းတော်ဒီသင်္ကန်းအတွန့်အပွေးဒီအများကြီးထူရတာပေါ့သင်းစိတ်ထူရတာပေါ့ထူပေမဲ့တေတုံးကြီးကနားရမပြုတ်သီးခံနေလေအဲ့ဒါကလေးတေတုံးကကလေးတက်ဖြစ်သွားတော့ကလေးတေတုံးနေရာရောက်သွားတာပေါ့မနေ့အိယာထာတုံးအိယာထာနှိုးရမဆိုလည်းအိယာထာတုံးခောက်တော့ကလေးတေတုံးဟိုတို့ကလာထူသွားပြန်တာလေဖျားဝိတ္တတော်ဆိုမနေ့ကလေးတေတုံးလာထူသွားတာပဲစာဝါတက်တယ်မဆိုလည်းကလေးတေတုံးလာပြီးတော့ထူရိုက်ထူနှက်သွားတော့တာပဲဖရာယုံမတော်လေးကြတော့ဟိုလူကပန်းရည်ကျင်းနဲ့ပူဇော်လိုက်ဒီလူကစီမီနဲ့ပူဇော်လိုက်ပစ္စည်းဝတ္ထုတွေနဲ့ပူဇော်လိုက်ဆွမ်းပန်းရည်ကျင်းတည်ပြီးစတဲ့အနန္တဆရှိတဲ့ညနိုးဝေရာပစ္စည်းဝတ္ထုတွေနဲ့ပူဇော်ရတယ်အဲ့ဒီမှာဒီကလေးတဲ့တုန်းကမကြည်မနှက်ဖြစ်ပြီးတော့ဗုဒ္ဓယုံမတော်ကိုလှမ်းပြီးတော့ပြောတယ်လောကကြီးလုံးဝမတရားဘူးလောကကြီးမတရားဘူးတက်သားချင်းအတူတူမင်းကြတော့လူတကာကလာပြီးတော့ပူဇော်ကြတယ်ငါကြတော့လူတကာကလာပြီးတော့ထုရိုက်ကြတယ်ထုနှက်ကြတယ်လောကကြီးလုံးဝမတရားဘူးအဲ့ဒီလိုပြောတော့ဗုဒ္ဓရေဘောတော်ကပြန်ပြောပါတယ်မင်းကသီးမမခံခဲ့ပဲဘူးထုတော့ကသီးမခံခဲ့တော့ကလေးတဲ့တုံးဖြစ်အထုခံရတာပေါ့ငါကသီးခံခဲ့တော့ဗုဒ္ဓရေဘောတော်ဖြစ်ပြီးတော့အမှုစောခံရတာပေါ့အထုမခံနိုင်ရင်အထုခံရပါမယ်အထုခံနိုင်ရင်အထုမခံရပါဘူးဒီစကားရရဲ့အိပ်ပဲသဘောပေါက်ပါလေနော်သေခံနိုင်မယ်ဆိုရင်ကုသိုလ်ကောင်းမှုတွေဖြစ်လို့ကောင်းကျိုးချမ်းသာတွေခံစားရပါတယ်ပြီးမခံနိုင်မှုထုမခံနိုင်မှုဆိုရင်တော့အကုသိုလ်တွေဖြစ်အကုသိုလ်ရဲ့ဆုံးရှုံးတွေလည်းခံစားရမယ်တဏှာကမလွတ်တဏှာဆင်းရဲဒုက္ခတွေလည်းခံစားရမယ်သေခံတဲ့တော့ကုသိုလ်ရကုသိုလ်ကျိုးလည်းခံစားရတဏှာကလွတ်မြောက်တော့ဆင်းရဲဒုက္ခတွေကလုံးဝလွတ်မြောက်ကြပေါ့သေခံနိုင်တဲ့အတွက်ကောင်းသတိတွေလည်းကြုံစောတာပေါ့ကိုလုံးတဲ့ပရိဒါလိုအတ္တဟိတလိုအလုံးမှန်သမျှအောင်မြင်တာပေါ့အဲ့လိုအောင်မြင်တာချမ်းသာတာကုသိုလ်တွေရတာနောက်ဆုံးနေမတိမျက်မှောက်ပြုရတာဟာပန်းနံသာတွေနဲ့စွန့်ရည်ရန်တွေနဲ့ပူဇော်ခံရတဲ့သဘောပါပဲအထုမခံနိုင်ရင်အထုခံရပါလိမ့်မယ်အထုခံနိုင်ရင်အထုမခံရပါဘူးဒါကြောင့်နောက်ဆုံးဆောင်မှုလေးညှန်းဆိုပါသူတက်ပေးလေကိုရလေစိတ်နေကြီးများကြီးသီလပေးရေစချမပါတရားသာတက်တဲ့သုံးနာရီတိတိရှိပါပါပြီတရားနာပိတများအားလုံးပရဟိတစိတ်တဲ့အေဝါနဲ့ပရဟိတအလုပ်တွေကိုကြိုးကြိုးစားစားစွမ်းနိုင်သမျှပြုလုပ်အားထုတ်နိုင်ရပါစေပရဟိတအလုပ်ဒီရင်လင်စင်မနဲ့ပရဟိတအလုပ်ဟာမြင့်မြတ်တဲ့ကိုယ့်ရဲ့အတ္တဟိတဖြစ်နေတဲ့အတွက်ပရဟိတအလုပ်တွေကိုကုသိုလ်အလုပ်တွေကိုပရဟိတစိတ်တဲ့အေဝါနဲ့လုပ်ကြတဲ့အတွက်ကုသိုလ်ကောင်းမှုတွေရအဲ့ဒီကုသိုလ်တွေကဆင့်ဆင့်တဲ့ဝိပဿနာဉာဏ်ပညာပူဇော်နေသည့်ဆက်ဆက်တက်သွားပြီးတော့မိမိတို့လိုလားတောင်းတာတဲ့ဗောဓိဉာဏ်နဲ့နိဗ္ဗာန်ကိုအမြန်ဆုံးမျက်မှောက်ပြုနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းရင်းနဲ့ဦးဇင်းတို့ရဲ့ပရိဒတ်စိတ်ဓာတ်တရားကိုဒီနေရာမှာပဲနှီးကုံချုပ်ပါတော့မယ်။တရားနာပိသများအားလုံးလည်းချီးထားကြပါ။အရေးကြီးဆုံးစကားတစ်ခွန်းနဲ့တရားနှီးကုံချုပ်ပါမယ်။အပမဒီနာတံပါဒီထာအပမဒီနာမမေ့မလျော့မပေါ့မဆာပြင်းပြထက်တန်မှန်ကန်သောတတိတရားဖြင့်တံပါဒီထသီလသမာဓိပညာဥစွာသောသိခာသုံးပါးတို့ကိုကိုးစည်းကိုးငါပြည့်စုံအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်တတိလုံးမလိုက်ဆိုပါဣဒံမေပုညံဣဒံမေပုညံနိဗ္ဗာန်တံသစ္စယောသစ္စယော
ခင်ရတော်ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဝိရာဝိသကုသိုလ်ဓမ္မသဝနာကုသိုလ်ဓမ္မဒေသနာကုသိုလ်အစရှိသောသုတောကောင်းမှုသုစုတိသောယစီမျက်နှာ၌ရှိကြသော